လေဝဲရုံတံခွေကြီးရှုံနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့မှာဆိုရင်ဘောလုံးချစ်ပရိသတ်တွေစိတ်ဝင်စားအားပေးကြတဲ့ We Are One Get 2017နဲ့ We Are One Get 2018ရဲ့အမှတ်တရဖြစ်ပျက်တွေနဲ့ highlight လေးတွေကိုပြန်လည်ပြီးတော့ပြောပြပေးသွားမှာပါဟုတ်ပါတယ် We Are One Get ဆိုတာကလည်းပရိသတ်တွေအားလုံးသိကြတဲ့အတိုင်းပါပဲမြန်မာပြည်ကနေပြီးတော့ကျင်းပပြုလုပ်ပေးတဲ့ပြိုင်ပွဲတွေဖြစ်ပြီးတော့2019ခုနှစ်2018ခုနှစ်နှစ်နှစ်တိုင်တိုင်ကျင်းပပြုလုပ်ပေးပဲဖြစ်ပါတယ်ဗျဟုတ်ပါတယ်ကဲဒါဆိုလို့ရှင်ဘယ်ကြောင်းနေပြီးတော့စပြီးဆွေးနွေးကြမှာငါတို့ရဲ့ We Are One Get စတင်ဖြစ်ပေါ်လာပေါ်နေစပြီးပြောအောင်ဟုတ်ပါတယ်ဒါမြမလက်ရွေးစင်ဘောလုံးအသင်းများရဲ့ပေါ့နော်တောက်ပလာမဲ့အနာဂတ်အတွက်တမိုင်းသစ်တစ်ခုကိုထူထောင်ဖို့အတွက်တသွေးတဲ့တသားတဲ့ရေးထိုးရန်အတွက်မြမကနေပြီးတော့2016ခုနှစ်ကနေပြီးတော့စတင်ပြီးတော့2020ခုနှစ်အထိပေါ့နော်ဂုဏ်ယူဝမ်းမြောက်စွာနဲ့အဓိကဂုဏ်ယူပံ့ပိုးပေးထားပါတယ်2019ခုနှစ်မှာကျင်းပပြုလုပ်ခဲ့တဲ့ We Are One Cup ပြိုင်ပွဲကဆိုလို့ရှိရင်တော့မြို့အသီးသီးကနေပြီးတော့ကလပ်အသင်းပေါင်း80ကျော်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့မန်လေးမြို့မှာ Grand Final မှာဆိုလို့ရှိရင် Champion အများကြီး Champion ကိုဖျော်ဖြေရေးစီစဉ်များနဲ့ကျင်းပပြုလုပ်ခဲ့ရလည်းဖြစ်ပါတယ်ဗျာဟုတ်ပါပါဒါဆိုရင်ပေါ့နော်ဒါ Final ပွဲစဉ်ရဲ့ပုံရိပ်တချို့ကိုပရိသတ်တွေပြန်လည်အမှတ်ရရှိစေဖို့အတွက်ပြန်လည်ပြီးတော့ကြည့်ရအောင်နော်水要冲乱到你最面 MYANMAR 哭了戏留在对面大王故事有上天天走哪个嘛 MYANMAR 给他说了先那他说可能嘛今天给他讲不要被外说那他说什么我也问个股不如帮他们一见吧来比如不如没有票别的事情帮我们来说再表讲ဟုတ်ပါတယ်ဒါပြီးတော့မြမလက်ရွေးစင်အမျိုးသားအမျိုးသမီးဘောလုံးအသင်းများပေါ့နော်မြမကနေပြီးတော့အဓိကကူညီပံ့ပိုးတဲ့အထိမ်းအမှတ်နဲ့ We Are One Cup 2018ပေါ့နော်အပျော်တမ်းကလပ်ပေါင်းစုံဒါဘောလုံးပြိုင်ပွဲကြီးကိုပေါ့နော်မြို့ကြီးရှစ်မြို့နယ်ဖြစ်တဲ့ရန်ကုန်မန္တလေးပဲခူးတောင်ကြီးမကွေးလားရှို့မော်လမြိုင်မြကြီးနားမြို့တွေမှာဒါစီကားတိုက်မြိုက်စာနဲ့သူတို့ကျင်းပပြည်စည်းခဲ့ပြီးတော့ပေါ့နော်တနိုင်ငံလုံးမှာရှိတဲ့အပျော်တမ်းကလပ်ပေါင်းစုံအသင်းကနေပြီးတော့155အသင်းအထိဒါဝင်ရောက်ပြီးတော့ရှင်ပြိုင်ခဲ့ပါတယ်ဟုတ်ပါတယ်မနစ်ကဒါ၄မြို့နယ်ပဲဒါရှင်ပြိုင်ကြတယ်ဒီနေ့မှဆိုလို့ရှိရင်တော့ရှင်မြို့နယ်အထိဒါတိုးချဲ့ပြီးတော့ဒါဝင်ရောက်ပြီးတော့ရှင်ပြိုင်လာကြတယ်မြို့ကြီးရှင်မြို့ကနေပြီးတော့ချန်ပီယံရရှိခဲ့တဲ့အသင်းတွေရဲ့ Champions of the Champion Champion လူဝဲပြိုင်ပွဲကြီးကို2018ခုနှစ်အောက်တိုဘာလ23ရက်နေ့တောင်ကြီးပြည်နယ်အားကစားကွင်းမှာဒါကျင်းပပြုလုပ်သွားတယ်ဖြစ်ပါတယ်ဟုတ်ပါတယ်ပြီးတော့ဒါ final ပွဲမစတင်ပြီမှာပေါ့နော်နာမည်ကြီးမင်းသားများနဲ့လက်ရွေးစင်ကစားသမားများအပါဝင်တဲ့အသင်းနဲ့ပေါ့နော်ရှန်ဝုစရာအသင်းတို့ကနေပြီးတော့ချစ်ကြည်ရေးခြေစမ်းပွဲကစားခဲ့ပြီးတော့ပေါ့နော်ဖျော်ဖြေအစီအစဉ်များဖြစ်တဲ့အခမဲ့တပုံရိုက်ကူးခြင်းနေနောက်ပြီးတော့စုလက်ဆောင်မဲဖောက်ပေးခြင်းနေဘောလုံးကစားဆောင်တွေပေးခြင်းနေပြုလုပ်ခဲ့ပြီးတော့နောက်ဆုံးနေတာဒါဘီပွိုင်စင်တန်စာဂရုကနေပြီးတော့လည်းအကလှနေတာဖျော်ဖြေခဲ့ရတယ်လည်းပါဝင်ပါတယ်ဟုတ်ပါတယ်အဲ့လိုမျိုးဖျော်ဖြေမှုအပြီးမှာဆိုလို့ရှိရင်တော့ဝန်ပြည်နယ်ကိုစားပြုဒါရွှေမြဝတီ FC အသင်းနဲ့ဒါပြီးတော့ချန်ပီယံတောင်ပိုင်းကိုစားပြုခံဖို့ FC အသင်းတို့ရဲ့ချန်ပီယံပြိုင်ပွဲကြီးကစတင်တော့ဖြစ်ပါတယ်။အဲ့တော့ဒီပြိုင်ပွဲကြီးမှာဆိုလို့ရှိရင်ရွှေမြဝတီ FC အသင်းကပြိုင်ပွဲစလို့၄မိနစ်မှာဆိုလို့ရှိရင်ပဲဥဆောင်ကိုစတင်ရရှိခဲ့တယ်။အဲ့ဒီဥဆောင်ကိုဆိုလို့ရှိရင်တော့ဒါကျောင်းနံပါတ်9ကိုဟိန်းထက်စိုးကနေပြီးတော့ဥဆောင်ကိုရရှိခဲ့။ပြီးမှဆိုလို့ရှိရင်တော့အသေးအတန်လိုက်ကစားပြီးတော့ပြုခံဖို့ FC အသင်းကခြေပါကိုရရှိခဲ့တယ်။ပွဲချိန်14မိနစ်မှာကျောင်းနံပါတ်30ကကွန်မန်တီးယားကနေပြီးတော့ခြေပါကိုရရှိခဲ့ပြီးတော့ဒါတစ်ဖက်ကိုတကိုးစီနဲ့ပထမပိုင်းပြီးဆုံးတဲ့အချိန်မှာအကျိတ်နယ်ကိုရှင်ပြိုင်ကစားခဲ့ကြပါတယ်။ဟုတ်ပါတယ်ဒါဆက်လက်ပြီးတော့ဒုတိယပိုင်းမှာဆိုလို့ရှိရင်လည်းရေကုန်ရေခမ်းရှင်ပြိုင်ကစားခဲ့ရပါတယ်။ဒါပွဲကစားချိန်86မိနစ်လောက်မှာပေါ့နော်။ကျောင်းနံပါတ်22ခွန်ရစာဟင်းကနေပြီးတော့အနိုင်ကိုတကိုးကိုသွင်းယူခဲ့ပြီးတော့တနိုင်ငံလုံးချန်ပီယံအဖြစ်သူထိုက်ထိုက်တက်တက်စုဖူးသွားပါတယ်။ဟုတ်ပါတယ်အဲ့ပွဲကတကယ့်ကိုရေကုန်ရေခမ်းတကယ့်ကိုကစားသမားတွေရဲ့စိတ်ဓာတ်ကောတကယ့်ကိုနိုင်လိုချင်တဲ့စိတ်တွေရောတကယ့်ကိုမြင်တွေ့ခဲ့ရပါတယ်။ဟုတ်ပါတယ်ဒါ We Are One မှာဆိုလို့ရှိရင်ပေါ့နော်ပျော်ရွှင်စရာကောင်းတဲ့အဖြစ်အပျက်တွေရှိသလိုဒါဝမ်းနည်းစရာကောင်းတဲ့အဖြစ်အပျက်တွေလည်းရှိပါတယ်။ဟုတ်ပါတယ်ဝမ်းနည်းစရာကောင်းတဲ့အဖြစ်အပျက်တခုကဆိုလို့ရှိရင်တော့ We Are One Cup ကိုပါဝင်ကူညီအားဖြည့်ပေးသလို Adidas FC မှာလည်းဝင်ရောက်ပြီးတော့ကစားနေတဲ့တေးဥဆောင်မင်းတွေ့ရဆိုလို့ရှိရင်တော့ရုပ်တရက်ကွယ်လွန်သွားခဲ့ပါတယ်ဒီဖြစ်ပြဆိုလို့ရှိရင်တော့တကယ့်ကိုဘောလုံးချစ်တဲ့ပရိသတ်တွေအတွက်ကောပြီးတော့အနုပညာကိုချစ်တဲ့ပရိသတ်တွေရောပါတကယ့်ကိုဝမ်းနည်းစရာကောင်းတဲ့အဖြစ်အပျက်တစ်ခုအဖြစ်ကျန်ရှိနေပါတယ်
ဟုတ်ပါတယ်ဒါဆိုရင်တကယ်ကိုကိုမင်းတွေအကြကတော့ဒါစိတ်မကောင်းစရာပါပဲဟုတ်တယ်နောက်တစ်ခုကတော့ဒါထူးခြားတဲ့အနေနဲ့တစ်ခုဖြစ်ဖြစ်တစ်ခုကတော့ဒါရန်ကုန်တိုင်းကိုစားပြုအနေနဲ့စုနေချင်းစားတာရရှိခဲ့တဲ့ TK Friendship FC အတင်းကဒါစုနေချင်းစားတာရရှိခဲ့တာထူးခြားဖို့တစ်ခုပါပဲဟုတ်ပါတယ် TK Friendship FC အတင်းကဆိုလို့ရှိရင်တော့သူတို့ Champion စုနဲ့လွဲချော်သွားရဆိုပေမဲ့လည်းသူတို့ကိုစားပြုတဲ့ရန်ကုန်တိုင်းမှာဆိုလို့ရှိရင်တော့သူတို့ရဲ့ Champion စုကိုနှစ်ချိန်စားတာရရှိခဲ့ပါတယ်ဒါကတော့ထူးခြားမှုတစ်ခုပါပေါ့နော်နောက်ထပ်ပြီးတော့လည်းဒါလက်ရွေးစင်ကစားသမားတွေဖြစ်တဲ့တရားစီသူတန်းမိုင်တို့ကဆိုလို့ရှိရင်လည်း We are One မှာပါဝင်ပြီးတော့အကူအညီအားဖြည့်ခဲ့ပါသေးတယ်။ဟုတ်ပါတယ်။ဒါဝေးရဝမ်းမှာဆိုလို့ရှိရင်နိုင်ငံကျော်ကစားသမားတွေဒါကွင်ကြီးအားဖြည့်ကြသလိုအနုပညာရှင်တွေလည်းဝင်ရောက်ပြီးတော့အားဖြည့်ကူညီကြပါတယ်။ဟုတ်ပါတယ်။ဒါပထမ2008ခုဖိုင်နယ်မှာဆိုလို့ရှိရင်ပေါ့နိုင်ငံကျော်အဆိုတော့ဒါနီနီခင်းဆောင်နဲ့အာဇာနီတို့ကဝင်ရောက်ဖျော်ဖြေပြီးတော့ပေါ့နော်။ဒုတိယနှစ်ဒါ2010ရှစ်မှ
ားပေးမှုကလည်းတခဲနဲ့ကိုတိုးပွားလာခဲ့ပါတယ်။ဟုတ်တယ်ဒါပြင်ပေါ်လာဒါပြိုင်ပွဲစီယုံရေးအနေနဲ့ဆိုပြီးကမ်ပိန်းတွေအက်တီဗီတီတွေကိုလည်းများစွာနဲ့ဒါဝီယာဝမ်ကက်ကိုဒါပြိသက်တွေကပုံမှုစိတ်ဝင်စားမှုတွေလည်းရရှိလာပါတယ်။အတွေ့အကြုံကတော့အများကြီးပဲ။နေဆိုတော့တို့ရဲ့ပြိသက်တွေအားပေးမှုတွေတို့ရဲ့တိုင်းတို့ရဲ့ပြည်နယ်အတွက်ကိုတို့စူးစမ်းပန်းစားကံနေတဲ့ပုံတွေပေါ့နော်တကယ်ကိုဒါလက်တွေ့မြင်လို့ရှိရင်တော့နန်းနာပိုသိမှာပါ။ဒါဆိုလို့ရှိရင်တော့တော်တော်လေးကိုဒါစိတ်ဝင်စားဖို့လည်းကောင်းတယ်ပေါ့နော်။အခုဆိုရင်ဒါ2019ခုနှစ်အတွက်ဆိုရင်ဒါ We Are One ကလည်းတော်တော်လေးကိုနီးကပ်လာပြီပေါ့နော်။ဟုတ်တယ်ပြိုင်ပွဲတွေကလည်းစတင်တော့ပဲ။အဲ့တော့ပြိုင်ပွဲဝင်လျှောက်လာတွေကို Match လာ10ရက်နေ့ကနေပြီးတော့ April 15ရက်နေ့ထိနောက်မကျဘဲနဲ့ဒါပြိုင်ပွဲဝင်လျှောက်လာတွေကိုပေးပို့ရမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ဒါအခုတွေကစင်းရက်သွင်းလို့ရနေပြီပေါ့။ဟုတ်တယ်အခုတွေကစင်းပေးသွင်းလို့ရပြီ။ဒါပေမဲ့အသင်းယူတွေကကန့်သတ်ထားဖြစ်တဲ့အတွက်ကိုအချိန်မီလောက်စင်းပေးသွင်းဖို့ဖိတ်ခေါ်လိုက်ပါတယ်။ဒါပြီးတော့လည်းဒါနေရအသင်းတွေအတွက်ကတော့ဒါအသင်းလူနေတဲ့အတွက်ပေါ့နော်ခြေစစ်ပွဲကန့်စရာမလိုပေမဲ့ဒါရန်ကုန်အသင်းကတော့များတဲ့အတွက်ပေါ့နော်ခြေစစ်ပွဲကတော့ဒါကန့်ဖို့လိုပါတယ်။ဘာဖြစ်ဖြစ်ပရိသတ်တွေအတွက်ယုံကြည်မှုမှသည်အောင်မြင်မှုစီတို့ဆိုတဲ့ဆောင်းမိုးနဲ့အကြီးဝီယာဝန်ကပြိုင်ပွဲကြီးကမကြာခင်မှာစတင်တော့မှာဖြစ်တဲ့အတွက်အချိန်မီလာရောက်စီးရင်ပေးသွင်းပြီးတော့လာရောက်ရှင်မြိုင်ကြဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတို့ပဲတည်ရှိပါတယ်။